卖完货啊！
ားပဲချိန်ပါအောင်အမတ်အော်ပေးရဟုတ်တယ်ပါကျွန်တော်အပြင်ခဏသွားရအောင်နော်ဥမပြန်ရတာပါဟုတ်ဘူးကောဘူးခေါ်ပြရမယ်ပြောခေါ်ပြရမယ်ပြောကျွန်တော်ပြောဟိုကမရှာလို့ရတယ်အမကျွန်တော်နာမည်ကျွန်တော်ခေါ်ပြလိုက်မယ်တော့လာလေတော့လိုအပ်တာဟုတ်တုတ်ကြီးရဲ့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 ဆက်ရခေါ်နေရဲ့တုတ်ကြီးဝေတုတ်ကြီးရှိလားเฮ้ยๆๆโอ้เมชิมาเนี่ยชนะแล้วชิมาเลยไม่ได้โปรเซอร์มาประเดี๋ยวไอ้หลุมไม่ไหนมาเนี่ยโหเฮ้ยนะเราวินเนี่ยโหราไอ้หลุมก็โดนละเจ้ากูนี่ถ่ายไล่ไปล่ะน้องก็หลุดเลยจี้ด้วยอ่ะซาเวเฉยมองงูจนเรามาไล่เลยชินทมาริอ่ะมีอยู่หลุดซาละชินทมาริก็สกาก้องပြောไปเราบายပြောนี่เลยนะอะกูเราบายပြောนี่เคยวินยาเนี่ยเคยวินยาเนี่ยเคยวินยาเนี่ยเฮ้ยเลยอ่ะโหเดี๋ยวอ่ะเฮ้ยเจ้าทุบซะมาไม่ทุบไม่อยากดีกูชิงไม่รู้ล่ะไม่อยากดีกูอ่ะตะมาดูแล้วบลาวตีเลยงาโลเนี่ยปองได้หมดกูอ่ะควยปูโลบักก็ไปชิงวินยาเนี่ยเจ๊ยอ่ะกองอ่ะเฮ้ยอยู่มาခွေးဘူးကမင်းဟောက်တယ်ကန်ချင်းရတကယ်ရှယ်ပဲနော်အဲကိုဘယ်လာနေပွဲကခက်ပြူရနော်ဘယ်လာနေက15မိနစ်17မိနစ်နိုင်သွားပါတယ်နော်ခုနလေးဟောဟုတ်တယ်15မိနစ်လောက်ပါအတန်တော့မတူဖို့ပါဟုတ်ကဲ့ပါကိုကျော်မဖက်ပါဘူးနော်ဖို့ပါကျရင်ကျွန်တော်တို့ရဲ့ရင်းနှီးမှုတွေသူတို့ဘာမှသိဘူးโฟตูบาบัดท่านจองแล้วบลูมาไม่รู้จนเราหลอกปู่ไม่รู้เนาะโฟตูบาเปียนบวยอ่ะปะเดินมาเลยมี3บวยอ่ะ6บวยอ่ะรถที่เวลาเดินมามาเปียเนาะถูกแล้วครับโหเลยโหเลยซาเวเฉยมาကိုနွားမှာကြော်ခါမအောင်ဆိုတော့ကိုစောက်ရုံတော့ကိုမတင်နိုင်ပဲနဲ့မြက်ငါ့မှာဘာပဲစွတ်စွတ်လေးလေးစောက်လို့ပါပါအဲ့မကြည့်နဲ့ဒီ live phone သူကကိုစောက်ရုံတော့ကိုမတင်ရဲပဲနဲ့ Facebook ကိုနွားတွေအဲ့ကြော်ခါမအောင်ဆိုတော့နွားပလေးဆန်လောက်တော့အဆင်မရှိဘူးမြက်နားလိုက်တာနွားဘာမှငါဘဘူးဟာပဲစွတ်စွတ်မင်းစောက်လို့ပါအောင်ကြားလားเดี๋ยวดีนี่อ่ะดีอยู่หมดแล้วเฮ้ยดีอยู่หมดแล้วไม่ได้อาบังพี่อ่ะอาบังเราชินหมดเลยเหรอเนี่ยเกมเพลย์อะฮะกูแค่ฉิงลาแกบาฉีบ้อง2บ้องอยู่แกบาเจ๊บหลอกเลยเว้ยอ่ะเจ๊တော့မြားပဲ။ဟုတ်ကဲ့ तू อ่ะတုံးပြီးနေတူရယ်။ဒီနေဦး။ဟုတ်ကဲ့ပါနော်ဆိုတော့ရဲ့မြန်မာကျေးဇူးတင်ပါတယ်နော်ကျွန်တော်တို့လက်ရချင်းနဲ့ကုညီပေးတဲ့ဖြစ်မှုများကျေးဇူးတင်ပါတယ်နော်။ဟုတ်လား။ဟောကတော့ဒီကလဲမရတော့ဘူးနော်ဖုန်းမလဲလို့မရတော့ဘူး။ဘယ်ရင်ရင်းဘူး။ဒီကြားရင်းဘောကြောင့်လည်းပါမတင်ဘူးနော်။လိုင်းကြီးချစ်။ဟောအဲ့လိုပဲ။အခုမှကျတော့ပြစ်ပြစ်လေး။လိုင်းကြီးချစ်တယ်ပြင်လဲလဲမှောက်နေတယ်နော်။ကိုလေးလည်းမင်းကလည်းမင်းကလည်းအကျဉ်းဖြစ်မင်းကလည်းဖြစ်တယ်ဘယ်မှလိုက်ပြဆောက်လို့ရတယ်ဘယ်နဲ့လည်းလည်းလည်းဆိုဟုတ်ကဲ့ပါချစ်ချစ်တင်ပါတော့အပြီးတော့အင်္ဂါချင်းပါဘာမပွဲတင်ရတော့အခုဘတ်ချစ်ဖေလာပြန်နိုင်နေပါပြီနော်အမေဘာဘာဘုန်းတော်နေနေဒီကတက်တယ်တော့
တော့ဟောပါနဲ့ဒီနောက်တော့နေရနေစမ်းဘယ်လိုလဲအဲအကဖုံးနေရလို့နော်ဘိုင်ဘာနဲ့ဖုံးမခေါ်ကြပါနဲ့နော်လိုက်လွင့်လို့ပါနော်အကပေးရအကိုလေးမြန်မာလိုပြောတာလေးနားလဲပေးပါလို့နော်လူရယ်ပူဖြစ်နေပြီဖုံးနေမခေါ်ပါနဲ့လို့ကျေးလည်းမရတော့ပါဘူးလို့ဘာမှညီလေးကိုကြည့်ဘာမှမလုပ်ခိုင်းဘူးလို့ခေါင်းလို့ဟုတ်တယ်ခိုးဖို့တင်းတော့ပြင်ပြင်းနေဥစီရခိုးဖို့တင်းတော့ပြရခိုးတော့ဘာမှမရှိဘူးတင်းတော့ခိုင်းရောက်နေချေချင်းလုံးမှလွှင့်ပါတယ်နော်ကိုမင်းရဲ့ပွဲဘာမှမရှိတော့ဘူးကွာဘာချင်းလေးကြည့်ပါဘာမှမလုပ်ရဘူးနော်ခွေးဘူးအိုးရတောင်းမှန်ပြီးတော့ပြောရနော်တောင်းမှန်ပါတယ်တောင်းမှန်ပါတယ်ဆောင်းနေတယ်ဘာမှမပြောရခွေးဘူးပေါ်ဘူးလို့ခိုးဖို့ဟုတ်ကဲ့ပါတို့ကျေးဇူးတင်ပါကြနော်ဟုတ်ဟိုလက်ကလေးမနဲ့လက်ရတယ်မနဲ့လက်ရတယ်ဘယ်လိုဖြစ်မလဲတဲ့ဟိုလိုဖြစ်ပါလေကောနော်ဟဲ့35လား35မှတ်35ပါไอ้เสียชิบเหรอวะเนี่ยมันช้า3 by 10ชิบนี่ก็ล้อๆนะสมมุติว่าแต่คราวนี้ดูว่ามันเลยไม่รู้ว่าตัวมันช้าโอ้มาแล้วควยบูควยบูเนี่ยชุบซาเบก็တော့ชุบตะลงป๊อกเนี่ยทีนี้เราก็เปี่ยวเนี่ยเปียเนาะนี่ก็เรียกอะไรเนี่ยทีนี้เราก็ไปเรียกว่าอีเนาะตลอดเลยใส่กันဟုတ်ကဲ့ဟာခွေးဘူးဟောင်းပါရဲ့တော့ခွေးဘူးရဲ့ခြေပွားလေးခြေပြားနဲ့ဆက်ပြီးတော့နော်တချင်းတလုံးကတော့ခွေးဘူးရမ်းဆက်လိုက်ရပါတယ်နော်ရမ်းခွေးကြိုက်ွားရနော်ခွေးကြိုက်ွားရမ်းဆက်လိုက်ရပါတယ်နော်ခွေးရရမ်းဆက်လိုက်တာပါတယ်နော်အညီဒင်းညသားမာရညီလေးဒင်းညသားမာဂျုံလေးဖရော့တရားလို့ဆုံးပါဘိုင်းပါကတရားကိုနေထိုင်နော်တော့ပြန်ခက်လိုက်ရ7 3ပါဘယ်လိုမလေးမစားနဲ့ကွာဒိုင်ုံလှမ်းကန်တယ်လို့ချင်းလုံးလက်3 3 set မက်စစ်3ပါစစ်3ပါဟုတ်တယ်ကောင်းနေရတော့ပုံစံမရအောင်ကျေးရအောင်ဒီမှာကျေးဇူးတင်ပါဘယ်ပြင်းမှာလူတက်တယ်ရှိတယ်အာစင်းနေဟယ်လိုဟုတ်ကဲ့ဟုတ်တယ်ဟုတ်တယ်ပေးနေရဟုတ်ဘယ်လိုလဲမတ်30ပြည့်တယ်30ပါပဒပဒမလားပြရ28လာလား28ကျက်ဟုတ်ကဲ့ဟုတ်ကဲ့နော်7 3ပါဗျဘယ်လာနေဘွဲကဘယ်နာမလဲကိုဘယ်လာနေဘွဲကဘယ်လာနေတော့နိုင်သွားပါလေခွေးဘူးကဟုတ်တယ်ပိုးပြွေသားပါနော်သားဖားတွေပါနော်ပိုးပြွေတော့ဆုံးသွားပါပြီခွေးဘူးကကြံပါတော့တယ်ဟုတ်တယ်ဒူးလေးလေးကမထင်ရဘူးကြည်တောက်နေတာနော်ပြောရှစ်တော့ခံမမမြည်ဘူးအဲ့လောလေးဖမ်းခွေးဘာမြည်ဦးရခွေးရောလာလာကွာကြောင်းမယ်လို့ခုနဆက်တလီရတာနော်ကြောင်းမလားကွာခွေးရောไอ้บ้านเนี่ยมันไม่ใช่แค่ของเดียวไม่ได้หรอกโหเนี่ยเจ็บป่ะเมิร์ชน่ะจ้ะเอามาเปียเนาะเอาเลยป้องเนี่ยเปีย
57ဖြစ်သွားပြီပဲเนาะဖောင်းမအောင်ပြပဲเนาะအရေးသာပဲလုံးပေါက်သွားပြီရ67မှာဘာလဲမပြောမဟုတ်ပြကိုကြီးကျွန်တော်ကတောက်လာလို့ပြเนาะညင်းနေမှန်လေးလို့ဖတ်ဖတ်ပြပါတယ်အားလုံးပဲဘယ်လိုမှရှိပါလဲ57 67ဖြစ်သွားပြီ67မှာ67ကိုပတန်တို့ဘက်ကဟောပါဦးခွေးဘူးတို့ဘက်ကနေပြီးတော့ level ရှိတယ်ပြောနော် 67 level 67 တန်ရှိတယ်ပြေးလို့အေးတန်ရှိပြေးတယ်ပြောနော် 67 တန်ရှိတယ်ခွေးဘူး 68 တဲ့ဒီလိုအပြင်ပေါ်လေးလေပါနော်သုံးဘက်ကချင်းဟုတ်ကဲ့ပါနော်ကိုပင်လန်လေးမပါဘူးလားပါပင်လန်လေးနဲ့ပွဲခတ်ပြီးသွားပြီဗျဟုတ်ကဲ့ပါကိုရှိသူမင်္ဂလာပါနော်မင်္ဂလာပါဒီဘက်လာဒီဘက်ဒီဘက်မင်္ဂလာပါနော်ဟုတ်ကဲ့ပါအိုက်တော့ပါကျွန်တော်အိုက်တော့ပါတိုက်မယ်ကျွန်တော်အတန်တယောက်လက်စီပြောနေပါလေဟုတ်ပါဟာကောင်းပါရဲ့တော့ဒီဘုံကတော့ပိုက်သေးကိုလည်းကြဲလိုက်ပြန်ပြီကြာနော်မတော်ယူမယ်လေကောင်းလေးမို့ဘယ်ဘက်ကယူမှလဲကောင်းလေးမို့7 all level ဖြစ်သွားပြီတော့အစ်ခါရီဘယ်လိုယူလို့ရလဲ KB ဝေးဘန်ကင်းစိုက်တယ်နဲ့ယူလို့ရပြီနော်စိတ်ကချုပ်တယ်စိတ်ချုပ်တယ်စိတ်ကိုမချုပ်ထားပါနဲ့เนาะစိတ်ကိုလှုပ်ပေးလိုက်ပါလှုပ်ပေးလိုက်ပါအစာလုံးလက်စားပါစိတ်လှုပ်ပေးလိုက်ဒါပေါ်စားပါဟာကိုကျွန်တော်မြန်မာလုံးပေါင်းဖက်နေတာထိုင်းလိုလာပြီးတော့ပို့ဆိုးပြီပေါ့လို့ဒီဟုတ်ကောင်းလေးမို့9000ရပြီเนาะ78ပဲလားရအာမေ78နဲ့ပတ်စံရောက်နေပြီလေအမှုတူပါအဲ့ဒါအစ်ကြီးကလည်း level เนาะ level เนาะလေးမင်းဘောလုံးမိုးအိုကေပြပေးပါဟုတ်ပြီပထမသိမ်းဝရပြီတပည့်ပြောလေးမင်းသိမ်းဝနော်ဟုတ်ပြီလေးမင်းဖြုတ်သွားပြီတပည့်တလီလာတော့တော့9000ရမယ်ကိုနိုင်ကတော့ဘယ်နဲ့သိမ်းဝနော်နော်ကိုနိုင်ဘယ်ကနေယူမှာလဲရားတလောက်ပို့ပေးမယ်တပည့်နော်ဟိုင်းလိုင်းကြောကတပည့်ရလဲအေးโอเคတပည့်ဟယ်လိုဟောအခုအမှတ်က level ဖြစ်သွားပြီနော်ဒီလေတမန်တော်တာဝါပြီနော်ဒီလေရဘယ်လိုလဲဟိုအတိအတမန်တာဝါပြီလို့ level ရမှာနော်ဟုတ်လိုက်ကန်ကန်ဘာလို့ level ဝင်လဲဟုတ်ပြောပြီကျွန်တော်ခုနကရတော့ရတယ်ခုပြန်ကိုယ်တိုင်ပြန်တော့ကြာတယ်ဝေဘူးတော့ကြေးခွင့်လာတာအထက်တမတ်တာနော်ဒီမှာတော့8 7ဖြစ်သွားပြီနော်ဘယ်နည်းနောက်ဆုံးပါ8 7ပါဟမ်ဘယ်လောက်ခဏဆောင်ပဲ level ရဟာ8 7ကိုပတန်တို့ဘက်က level ဖွင့်ထားပြီနော်ပြရပြရ3ကိုယ်မန်းလိုက်ပါကိုယ်စေဝဲကိုယ်အစ်ရှင်ဘယ်ပရာလေဘယ်ဆွေးနေမှာနော်ကိုယ်စေဝဲကိုယ်မန်းလိုက်ကွန်မန့်မန်းလိုက်ပါတော့ကျွန်တော်ကိုဟိုမစင်ရတဲ့ဝင်ကြည့်လို့မရဘူးဘိုင်ပါတဲ့ဝင်ကြည့်လို့မရဘူးဟယ်လိုဟုတ်ကဲ့ဟုတ်ကဲ့ပါကိုပိုးသေးဟုတ်ကဲ့ပါကိုပိုးသေးဟုတ်ကဲ့ပါကိုကြီးဟုတ်ကဲ့ပိုးသေးညီလေးပြောပါဟုတ်ပါကိုကြီးကိုလေးရကျွန်တော်မသိဘူးအတန်ဘာမှမကြောက်ဘူးငါပိတ်မယ်ငါပိတ်ပြတာမင်းကြီးပေါက်လေတဲ့ကြည့်ရကျွန်တော်တည်တဲ့လူတွေပဲလက်ခံတာလို့ဘောတော့ဦးလေးရဘယ်လိုလဲမသိဘူးကျွန်တော်လည်းစာပို့လိုက်ပထမမြင်ရပြီတသိန်းယူတယ်ဟုတ်ကိုစင်ဝင်းကဘယ်ဘက်ကယူမှာလဲဒီဘယ်လိုလဲမလဲတွဲလိုက်ပါတော့ဦးလေးကိုစင်ဝင်းကဘယ်ဘက်ကယူမှာလဲပြန်မှတ်ပြီပေါ့ဟုတ်ကဲ့ကျွန်လွှဲလို့မရတယ်ကျွန်တော်အားမလွှဲလို့ရပါဘူးကျွန်တော်သုံးနေအကန်သိန်းဝင်နော်ကိုနိုင်ခွေးဘူးဘက်ကမရသေးဘူးခွေးဘူးကခြေပွင့်မိတာလားဆော့တာပို့ထားလိုက်ပို့ထားကောင်းလေမွားရရလေ9000ကောင်းလေမွားကတော့9000ရတာလေကောင်းလေမွေးမင်း9000ရတာတဲ့ဟေးအဖြစ်တင်တယ်ဟုတ်ကဲ့ကိုစင်ဝင်ကိုရပြီနော်တသိန်း
ဟုတ်တယ်ကိုတောင်ကြီးမှာချွတ်ချွတ်လမ်းမှာပါတယ်မနော်ကိုမင်းပွဲကိုဒီတော့ဘူးလေဝင်းကိုကျွန်တော် OK ပြပေးပါဦးဆောင်းနေတာအဖိုးဘောက်ခေါ်လာလေလို့ကြောင်တော်တော်ကလေနောင်ငါတော့ဟုတ်ဟွာရပြီကိုလုံးကနောင်ငါတော့ရပြီဘောင်းသိမ်းပြွားပြီအောင်လင်းကိုရပြီရောငါကျမရောပဒံပဒံလဲငါကြီးမရောသူလဲသူတော့ကတော့ပကငါတော့ပဲရပြီဘယ်လိုလဲတသိမ်းရပြီရရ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 ရဘောင်းတသိန်းနဲ့ဘောင်းတသိန်းနဲ့ဘောင်းတင်ရပြီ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 ကိုနိုင်ကိုနိုင်9000လားလားကိုနိုင်ရပြီအောင်လို့ရပြီနော်ကိုနိုင်ခွေးဘူးဘက်ကနော်ကိုနိုင်9000 OK ပြပေးပါဘယ်နှမလွှဲရမှာလဲကျွန်တော်ပြင်တင်ရပြန်နော်95 96 300 300ပါကိုနိုင်ခွေးဘူး9000 OK ပြပေးရောမင်းလေးနဲ့3000လောက်ရမလားဘောတက်ဘက်ကအခုကျွန်တော်မတည်ဘူးကျွန်တော်တည်ရလူတွေပဲလက်ခံတာကြည့်ရဟုတ်ပြီကိုနိုင် okay ဝိုင်းနော်ကိုနိုင်ကိုနိုင်တည်နော်ဟုတ်ပြီကိုကတည်တည်ရောက်ပြီရောက်ကိုကတည်ခွဲရောက်ဟိုရောက်ကိုက9000ဟိုရောက်ဟုတ်ပြီဟုတ်ပြီပထမပွဲအားထုတ်နိုင်ထားပါဗျာနော်ဟုတ်တယ်ကိုအင်းကသဘောကြီးပတ်သက်ကြီးရောက်နေတယ်။တန်းသဘောကြီးနဲ့မှာဟိုမိမကားနေကျွန်တော်ဘာမှမကြည့်ဘူး။မဟုတ်ဘူးငါမကြည့်ဘူး။ဒီမှကြည့်ပါလား။စားပဲချိန်မောင်းကိုပါကြီးကျေးဇူးအများကြီးတင်ပါတယ်နော်။စတာ50ပေးတာအများနဲ့ကျွန်တော်စတာလေးပေးပြီးတော့အားပေးတဲ့ကိုပါကြီးကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်ဝင်ပြီလို့ဝင်ပြီလို့ဝင်ပြီလား။ဦးကျမဝင်ပြီလား။ဒါပြီပါပွဲရှိသေးတယ်ဒါပြီဒီပွဲပါပဲဟိုဝင်သွားပြီဟိုဝင်လာဝင်လာမသိဘူးလားအားချက်အောက်လေးဟုတ်တယ်ဦးကျမဝင်လာအာငင်းနေဝင်ဝင်လာလို့မေးတာလေပတ်စံဆယ်သေးတော့ရမှာအခုကျွန်တော်မသိဘူးလို့နောက်အဲ့လိုမျိုးလိုက်ထဲမှာအဲ့လိုမျိုးမန်နိုင်ရတဲ့လူကိုကျွန်တော်လည်းလိုက်မန်တော့အတော့တူးမယ်ဒီမှာပြီးတဲ့လူကိုပဲလက်ခံပေးရတယ်နော်ခင်းကြောင်းမိဖို့လည်းရောက်ပါပါပြီကျွန်တော်တို့ရေရေအမောအကြီးတန်းဦးလေးဟောဘူးမရှိပါကိုစီတူးတဲ့ကိုစီတူးဘယ်လိုလဲမသိကျွန်တော်လည်းမသိဘူးလေအထက်ကတော့ဟာဘလာကြီးပါလေအကျွန်တော်ပွဲဝင်ပွဲမကားကစားပြစ်ပေးတယ်နော်စားပစ်ချိန်မအတူတူတော့လေဟိုကကျွန်တော်မသိဘူးကိုဟိုကျွန်တော်တည့်ရလို့ပဲလက်ခံရတယ်မိုးမင်းကိုမိုးမင်းနဲ့ကျွန်တော်ကိုမျိုးမင်းနဲ့လည်းကိုမျိုးမင်းနဲ့ကျွန်တော်မတည့်ဘူး9တွဲပါမှတ်9တွဲလားပြီးပြီလားကျွယ်လေဟာနည်းပတ်ပန်းလေးတွေကြီးကြီးလာပြီ8 9ပါဗျကျွန်တော်ကြီးလာပြီ8 9ပါနိုင်အိပ်ပါချစ်နိုင်ပဲခဏတော့မရှိဘူးရှိဘူးဟဲ့ဟာတိရမေကောဘယ်ကသူရတော့ဘောမခံနဲ့တော့ဟာရာရာပတိုင်းအမေကျွန်တော်နဲ့ဘောမခံနဲ့တော့ဟိုမှာမင်းကြီးတော့ကြီးရဲမှာကျောင်းချူကြီးတော့မင်းနဲ့ရှိမကြည့်ဘူးကြည့်ရဟဲ့နိုင်ပါအိပ်နိုင်ပါအိပ်နိုင်ပါဗျကိုယ်ဘူးပေါ့ပါလေမနိုင်ဩပါဩပါအောင်လေးကောင်းလိုက်ရနေလေးကောင်းလိုက်နိုင်ဩမဟုတ်ဘူးနော်နော်အိုင်းနော်အိုင်းမှာအဲ့ဒီကငါးသိန်းဟုတ်ကဲ့ပါဘယ်ပိုင်းပါလာခဲ့ပါနော်အေးဟုတ်တယ်ဟုတ်တယ်ဟုတ်ဒီမှာလေကွာငါမင်းမင်းလိုက်နှွင့်ပါငါအောင်ငါတတ်တယ်အဲ့နော်ရအောင်ပြီမယ်ပြန်တော့ချစ်ဖွင့်အောင်ရှိသေးတယ်နော်အမတ်တူဒီမှာကတော့9 8ပါ
နိုင်ရောပါနိုင်ရောပါတဲ့သူတည်းကပြောတယ်သူတည်းကပဲရောင်းနေတယ်ကိုလိုက်တယ်ပါနိုင်အောင်ဆက်ပဲချိန်မောင်နိုင်အောင်ပါမောင်ကျော်ဝင်အပြင်9000နဲ့ဟုတ်ကဲ့ okay ရပြီကိုမောင်ကျော်ကျော်ဝင်ဒီကျွန်တော်ကျွန်တော် okay ပြန်ပြေအောင်တတတတကျွန်တော်မသိပါဘူးတတရေတတကလည်းရဲဆိုးတာပဲဘူးအဲ့ရရကိုမောင်ကျော်ဝေးဘယ်ရောက်ပါလဲအမှတ်9000ပါအပြင်9000တောင်းတရယူမယ်လို့အကရေးအာတောင်းတိုက်အာစရီဘောစီဘောစီโอเคပါကိုမောင်ကျော်ဝေးအထက်9000ရပြီနော်โอเคဟောနိုင်ရောပါတဲကထိုင်းပါပဲနော်ရတယ်လို့နော်ဟောကိုမျိုးမျိုးဘာရောမှမြဲလောင်းတယ်ဟုတ်လားမင်းသားကြီးဖန်ပါလေဟုတ်ကဲ့ပါနော်ကျေးဇူးများကြီးတင်ပါတယ်မင်းသားကြီးဖန်လေကိုတီးကခွေးခုဘောက်ကမရသေးဘူးကောင်းလေးအပင်းနေတယ်ကောင်းလေးဟုတ်ကဲ့ခွေးဘောက်ကရှေးပွင့်တာဟုတ်လားကောင်းလေးနိုင်ရောပါอ๋อญาติใจตั๋วออกมาล่ะตั๋วมาบ่เนี่ยพ่อยะคงจะเป็ดไม่เอาดิเออมาบ่ยะเอาบ่ได้กูเนาะก็ที่เรานายบ่ได้นายเอาบ่นายเอาไม่ถูกบ่อ๋อโอเคกูติอ่ะคว้าไปมั้ยเนาะแล้วตัดๆไล่จนคว้าไปบ่ามั้ยกูติอ่ะโอเคบ่กูนี่อ๋อกูน่ะ9000ยะแล้วกูติอ่ะอยู่มั้ยล่ะสาบิชัยมา9โอบ่าบ่ยะเนาะกูเลยเอเจ้เว้ยกูเลยเอเจ้เว้ยကိုတီးကဟိုကကတော့9000ရထားတယ်ယူမလားကိုတီးက9000မင်္ဂလာပါဟုတ်ကဲ့ပါခုကမင်္ဂလာပါဗျစာပဲချိန်မောင်းအမှတ်တူပါဗျာနော်ကိုနိုင်မရတော့ဗျာနော်ကျွန်တော်စီမှာတော့ဟုတ်ကဲ့ကိုတီးက9000โอเคပါဟုတ်ကဲ့ပါကိုတီးမတ်တန်း9ဖြစ်သွားပြီနော်9ဖြစ်သွားပြီနော်ခွေးမှုစာပဲလုံးပါပါလေနော်ခွေးရဲ့စာပဲကတော့စီးဖို့လုံးကတ်သွားတယ်ဗျာမဝဲတော့ဘယ်နဲ့ဘယ်နဲ့နိုင်မှာပါလဲလက်နဲ့အဲ့မှာကျွန်တော်ကွင်းနဲ့တော့ပြတ်သားလိုက်ပါနော်မရဘူးရတာကွာကားလေအဲ့ဒီတသိန်းကိုမျိုးမင်းရတယ်နော်ကျွန်တော်ဘိုင်ဘာနဲ့စာဖို့လဲဗျာဘယ်နဲ့မနဲ့လဲအပိတာတော့ကျေးဇူးတင်တယ်နော်အပိတဲ့ဒီကွာနော်ကျေးဇူးတင်တယ်ကျေးဇူးတင်ပါလေโอเค11 9มาเนาะอองเล็กครัวเนาะไปแท้โตดาเลยกันเนาะได้เลยกูจะเอาไฟบ้านนี่ตัวกูเลยซ่าโหมดแล้วโหมดแล้วอะไรเนี่ยเอามาเอาเอาเอาดีดอกดูโดนเลยโหยนี่อ่ะมาทันชื่อมาต่อเนี่ยอุตมะด้วยอ่ะတော့မတော့မတော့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 ဟုတ်ကဲ့ပါနော်ကိုကိုညာတို့အောင်ဟောင်းတသိန်းလားဟုတ်တယ်ဟုတ်တယ်ကိုနိုင်ဟောင်းတသိန်းဖက်ယူမယ်ကိုနိုင်မရသေးဘူးမလားတော့ကျွန်တော် 9,000 ရတာဟိုကိုတရားကိုခွဲပေးလိုက်ရအောင်ကောင်းပါရဲ့နော်အောင်လေး9တွဲပါမှ9တွဲပါ9တွဲပါလက်တွဲပြသွားပြီဗျာနော်လက်တွဲသွားလက်တက်ဟာလွဲတက်ဟာလွဲတက်ပါတယ်နော်ဥစ္စာဟုတ်တယ်အောင်လေးထွေနေနဲ့ပြက်နေရမယ်နော်ပွဲနဲ့ဝေးနေရအထက်ဖန်ပါရောက်ခဲ့ပါပတက်ရသေးတာဗျာနော်သူမခဲ့တော့သုံးပါနောက်ရင်ဆော်လေးတော့မရှိအဖွားကြီးတွေပဲရှိရနော်ဟုတ်တယ်ဗျာနော်ကျွန်တော်ဒါဝန္ဒနာချင်း
အပိဒညီကိုတိုင်းကျေးဇူးတင်ပါရပါနော်ကျွန်တော်ဘေးရပဲအပိဒပါဘာဒီကောင်မလေးရဲ့ယင်ဝင်ရပါအပိဒအကသာပဲအပိဒမာဗျာအပိဒနော်ကျေးဇူးပါဟုတ်ပါလားမင်းတို့ကလည်းဘာတွေလုပ်လဲကျေးဇူးကြီးတူးလက်ပါနိုင်ညွန့်လာကောင်းမလို့ရောဘောလေးကြီးကောက်တော့တာငါအခုပဲဝယ်ပါကြမ်းကျွဲပါကောင်းလေကောင်းလေအားပေးနေတယ်ကောင်းလေကိုမင်းမင်းရတယ်1 2ရဲဝင်လို့မရလို့ဗျာကောင်းလေကိုစားပို့လိုက်ကိုဝင်လွှဲလိုက်ပါဟုတ်ကဲ့ပါနော်ကျေးဇူးပါအားပေးတော့ကျွဲလဲမမဒီမှာလို့ပြောပါအားလေအေးစစ်သားအေးစစ်သားကျွဲလဲပိတ်တယ်ကျွဲအလဲမြမကျွဲလဲမြအကိုရေနော်အကဖုံးနေရအကိုရေနော်ဘိုင်ဘာနေဖုံးမခေါ်ပါနဲ့သူလိုက်ရွေ့နေတယ်ပေါ့နော်အားလုံးကတောင်းနေပါတယ်ဗျလွှဲလိုက်လွှဲလိုက်ကိုဟုတ်ကဲ့ဟာမိချောတော့နေအပြည့်လွှဲလွှဲအောင်ဟုတ်ကဲ့အောင်လို့ရအောင်လို့ရအောင်ဖုံးကြရတယ်လိုက်ကမေပါစားပြီချိန်ပါအေးကိုတလုံးလာလုံးချပါလေโอเคครับเอาไปก่อนเนาะคุณนี่เชิญตัวยีตอกชะไหลทั้งหมดอย่างเงี้ยกูจะมวยนิงนาบากูเดี๋ยวอยู่มั้ยโอเคครับนายป่วยพี่ပြောมั้ยครับยาได้ป่ะเฮ้ยเฮ้ยเฮ้ยโอเคตัวมา2อ่ะมาดูแม่มาอาบิเน่2ตีนลงโอเคป่ะเปียเนาะ2ตีนลงอุจิมาอีมอบาเน่ตังโกยาบิอุจิมามาจิอุจิมาไม่ใช่ป่ะเปียเนาะอุจิมาจิมาละมาจิอุจิมาละมอบาเน่ตังโกยูขึ้นจักกงเบ้ตะเก้มาจิคุณนี่เลี้ยงเอาเลยมาสาบิฉิ่งมาครูก้าวมาเนาะมามาละตั่วเฮ้ยตั่วโอเคป่ะอ้าวเปียเน่ตั่วแม่นโหกูก็ซีเนียร์กะละมาကိုစင်းနေတာတော့တော်ပြောတယ်။ဒီရကောင်။တွဲအော့ဖြစ်သွားပြီနော်။ပြောကျွန်တော်မစားဘူး။ကိုတွဲအော့ပါ။တွဲအော့မတူပါပါဘီ။ဟုတ်ကဲ့ပါကိုမင်းရေနော်။အားပေးတော့ဆက်ဆက်တင်ပါမယ်။ပတ္တရရှိသေးလားပတ္တ။ဟေးဟေး။ဟေး။ဟမ်ကြောက်ရမယ်ဗျပြန်သွားပြီလေခုနကောင်လေနော်စီမြင်လာပါဗောဓိဗျာစာပေးရှာယူမယ်လေရယူမယ်ဟဲ့ဟုတ်လေဟာကောင်းတယ်ဟာကောင်းတယ်ဟာတီရောအေးရေဒီလေကိုလူကိုသိမဲ့ဟုတ်တူပါဟုတ်ကြည့်ရတော့ရပြောယူပဲမို့ပဒါရောက်ယူပဲမို့တန်အဲ့တော့ရမခတ်ဘူးလားဟုတ်ပြနေရပါလေကိုဘယ်ရယူပါလဲဟုတ်သူပြနေပြီကိုကြီးအမဟုတ်သူဖြစ်သွားပြန်နော်ပြီးနေတော့ကတန်းသမားပဒံတော့ကျွန်တော်တို့ဇကွဲပြီးပတ်ပြီးတော့ခိုင်နေရနော်ဟုတ်ဟာမတည့်ရည်ရနေတာကထိုင်ရိုက်ပါထိုင်ရိုက်ပါကြောင်းကြောင်းကြောင်းအဲ့ဒါကိုပြောတယ်ကျန်တဲ့ကောင်ကိုဆိုတယ်ဟုတ်တယ်ဒီလိုရှင်းနေတာပဲချက်မူကြီးပဲဒါပဲကြောင်းကြောင်းကြောင်းချင်းလုံးမသိဘူးအဲ့ကောင်ပဲသူရဲ့အဲ့ကောင်တလုံးဟုတ်တယ်ဟုတ်ကျင်းနော်မောင်ပါရမီယာဘလုဘလုမောင်မောင်သူပါရမီယာဘလုဘလုငါတော့ရောင်းတယ်ငါတော့ပါလာဘလုပါနဲ့ရောင်းမပို့ရမှာနဲ့လို့နော်ကောင်မလေးမကြိုက်ပဲနေဦးမယ်ကောင်လေးကောင်လေးကွာဦးမအဲ့တော့တော့ရအောင်ဦးမလေးအာကိုကသားကိုကိုကသားကိုသွားပြတယ်နော်တော်တော်ကြောင်ပြောဟုတ်ကဲ့ငါကြောင်းသားရင်ငါကြောင်းသားရင်ငါရင်ပြနေပါအာမင်းကြီးပါဗျာပါဗျာ
ုံးဖို့ဟုတ်ကဲ့ပါကိုမိုးမင်းကျွန်တော်ဒီပွဲမလောင်ဘူးဗျကျွန်တော်ရတယ်ပါပတ်တော်အောင်ပေးလိုက်ဒူလေးရဲ့ဗတန်တော့ကျေးစုခိုင်းတာနော်ပေါက်သွားပြီနော်ဒူလေးရဲ့ကြီးမားတဲ့ခြေလုံးတွေပေါင်လုံးတွေနဲ့ထိုးလိုက်တဲ့စားလို့တော့လုံးပေါက်သွားခဲ့ပြီဗျကျေကိုကောင်းပါလေဗျာနော်ဦးဇမတွဲပါဝိုက်တွဲပါဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ပါမင်္ဂလာပါဗျာနော်ကောင်းပြန်မယ်လေအဲ့ဒီမျိုးဝေးပါလေဗတန်မြင့်တဲ့ဘွဲမရှိပါဘူးတွဲပွိုင်ပါနော်အပိကျေကျေဟုတ်ကဲ့ပါအစိန်ကိုလူဦးကြီးမားတယ်ဟုတ်ကဲ့ပါနော်ခလေးတယောက်ရှိပါလားအစိန်ကိုလူဦးကြီးမားတယ်တကယ်မညာဦးကြီးမားအဲ့လိုကြီးဘောလုံးကျွန်တော်လည်းပြေးခုနကခံကိုလူတောင်းနေတာပါတော့နော်မဟုတ်လေဟမ်ကောင်းပေါ်ရဲ့ဟုတ်တယ်လို့ပဲရှာပြပဲရှာပြရှာရှာမင်းနဲ့ကြီးမင်းနဲ့ဆောင်အခုမှတော့ကြည့်ကွာကြည့်ကွာမျိုးစားတယ်။ဟောင်းရဲကောင်းလေကောင်းလေကျွားတယ်။ဒီရက်မဟုတ်ဘူးရတော့မယ်။ဟုတ်ကဲ့ပါကိုတီး။ကျွဲပွိုင်ပါ။ဒီလေ။ရှင်ဘွေရရှင်ရဲ့ကျိုးမခတ်တာဖြစ်ပါရဲ့။ဦးလေးလိုက်လို့နဲ့တရားမရှိတော့ဘူး။ကျင်းရခတ်ပါရနော်ကိုကြီးကျွန်တော်တို့တနေ့ဥက္ကမခဏလေးလာဆောက်သွားပါကြနော် point တွဲပါနောက်ပွဲရှိသေးလားနောက်ပွဲဆက်ပွဲတွေရှိပြီမရဘူးမရဘူးတော့တည်ရယ်ဟုတ်တယ်လားအလုံးကျေးဇူးတင်ပါဗျာနော်မင်္ဂလာပါပြောလိုက်ပါဦးကျွန်တော်ဟာဦးကျမဦးကျမရဟာဦးကျမဦးကျမဘယ်ကကျမဦးကျမမဟုတ်ဦးကျမရဟာဟေးတွဲပွိုင်ပါအရိကေလောက်တာအရိကေလောက်တာတရက်ပြီးစကိုင်းသူလေးတဲ့ကျွန်တော်အသက်30ခွန်ပါနော်တဖက်တိုက်ပါဗျာကျွန်တော်ရေယူမယ်အကကွာလောက်ပါရေယူအဲ့ဒါပဲကွာဟောမိရမှာနော်အဲ့လုံးနော်မိရပါဒီတစ်ခါချိုးထည့်ရတော့ဘယ်ကိုလဲဆော်ကြည့်လားတဲ့ဆော်မရှိပါဘူးချင်းလေးဘွဲကြည့်ကြင်ပါရဟုတ်ကဲ့ချင်းလေးဘွဲကြည့်ကြင်တော့ကျွန်တော်ဆန်ကတိမောင်းမယ်ပြီမနော်ခဏနေပါဦးချင်းလေးဘွဲလောကမရှိသေးပါဘူးကြာဟုတ်လားကျေးလေတော့နေဦးကမှာကျွန်တော်လွန်ခဲ့တဲ့ရက်ပိုင်းမှာကျေးဘွဲတစ်ခွဲခတ်သွားတယ်။ဘယ်လိုသွားမလဲလို့ဒီမှာချက်သွားမလားဒီကနေပြီးတော့ကောင်းလေကိုရမလားနေရရမလား။ကြံမရတော့ကောင်းတယ်ဟုတ်လားမရတော့တော့ကောင်းတယ်။မရတော့ရခေါင်းခါရဦးကျမောင်းလေ။ကောင်းလေစီးရမယ်ကောင်းလေစီးရမယ်။ကောင်းလေစီးရတယ်ဟုတ်တယ်ပေါ့။ကျေးဘွဲစီးရတယ်။ဟာ။ဟောကောင်းလေကောင်းလေမင်းပဲထိုး။မထိုးတော့ဘူးကေ။အော်ဘာမလို့ခုတော့ငါမတို့တော့ကွေးမှုတော့ဒိုးမယ်ကျမကလည်းခေါ်လီကွဲလာစေလေထုံးလေးပြန်ပြောတာအောင်လေပေါင်းကွဲဖြစ်စေဝါရီခတ်ပတ်ပလာလေဖြစ်စေဖြစ်စေဖြစ်စေဇဝိုက်ခတ်ဝါရီခတ်ဝါရီခတ်ဖြစ်စေမင်္ဂလာပါကောင်းနေကောင်းလေကောင်းလေကျွန်တော်ကြည့်ကြပါလေဟုတ်ကဲ့ပါနော်ကျွန်တော်ပြီးကိုအထစ်ဆေးဟံဘွဲမလေးကလိုက်လွတ်မိပါပါဘီမနဲ့အစောကြီးပိုင်းနော်တပည့်အနေကျွန်တော်ဦးကျမတို့ကျွန်တော်တို့ဟာနှစ်တက်ပေးတာနော်ဦးကျမတို့ဟောဦးမနဲ့ကိုလာကိုနှစ်တက်ပေးတာပါလေကျွန်တော်ပြောချပါမယ်ကဲပဒန်တန်ထွက်လာပြီဟာပဒန်တန်ထွက်လာပြီပဒန်အောင်အပေးပါဒါပြန်မီနဲ့ဆက်ရက်ကကြီးတယ်ဗာကြီးတယ်ဒီလိုပြီးကျွန်တော်ဦးကျမနဲ့ဦးကျမနဲ့ကိုဦးကျမပြည်တာပါပြောချပါမယ်ဒီမှာကိုဒီကနေပြပြဆက်ပါလားဆက်မယ်ဖြစ်စေဝါရီခဟာကောင်းတယ်ကောင်းလေးကောင်းလေးကောင်းလေးကောင်းတဲ့လည်းသေးတယ်တော့ကောင်းတဲ့တက်လည်းသေးတယ်ဟောဟာဟာသေးတယ်ဟောတဲ့မကောင်းနဲ့လည်းနိုင်တယ်မပြီးတော့အာမပေးပါဘူးနှစ်ပတ်အားပေးပါဘူးဒီကဒိုးလို့ဦးကဦးကျမအော်ဘယ်လိုလုပ်လဲညာပါဟိုချောင်းဆိုတာလို့ဦးကျမရဲ့ဒီမှာတော့အကာချောင်းစိုးနေဒီမှာနဲ့ဥွတ်နေနေရတယ်ဘယ်ဆိုဒီဘယ်လိုလုပ်လဲကိုရွေးဥဒီမှာတော့မမေ့ဘူးတော့ဒီမှာတော့အခုလည်းမစားကြနေလို့ဒီကြားရလာတာကျောင်းကော်လီကွာရွာပါဘူးနော်ပွိုင်လေပွိုင်မတွဲပွိုင်ပါနော်တွဲပါအဲ့ဒီပွိုင်ပါဟဲ့
တွဲပါ point တွဲပါဒီမျိုးအပိနေပတန်းကိုညပတန်းဖန်နေပေါ်မှာဒီပေါ်နေရဲဦးချက်မှလာတယ်ကျွန်တော်ဟုတ်တယ်ပတန်းကိုအားလုံးဘယ်လောက်လဲ5လီမွေးမွေးလာနေပြီဟုတ်တယ်ကျွန်တော်အစီကိုမျိုးပွဲတော့အပိမှရမှာပြ6လီရဲ3လီ4လီ5လီไอ้5เบ็ด10 watch it on เนี่ยเราก็พุ่งโหนะอัธิออนไลน์เนี่ยเราพุ่งโหนดูเลยดูเลยควยพุ่งด้วยไอ้5เบ็ด10ปวยอ่ะတော့พุ่งโหนอนายาชิตัวขึ้นมาเนาะน้องมาขึ้นเลยได้15นาที15นาทีอนายาชิตัวล่ะขึ้นมาเลยพุ่งโหนอนายาชิตัวมาเนาะที่ไลน์มาชื่ออัปเดตวันทาชิญีคุณครับยาชิได้หมดเจตุครับเจตุมาเนาะอัธิออนไลน์เนี่ยเบลารีโนเนี่ยพุ่งโหนดูเลยဖေဘူရဲပွဲတော်ဒါရောအားပေးတယ်နော်ဘုကလေးမျိုးလူမျိုးသားတွေပါအားလုံးပဲနော်ဝါသနာရှင်တွေကလည်းအေးဆေးနဲ့နော်ဒါရောအားပေးတာပါဟုတ်ကဲ့ဘာပွဲဆက်ဖြစ်မလဲဆိုတော့ဆက်လက်အားပေးကြပါမယ်နော်ကျွန်တော်တို့ဆက်ပွဲလေးတွေရှိအောင်မဲတာအားပေးတဲ့ဝါသနာရှင်တယောက်ချင်းစီတိုင်းနော်လိုင်းပေါ်ကြည့်ရှုတဲ့ဝါသနာရှင်တွေရောတွင်ထီလာရောအားပေးတဲ့ဘုကလေးမျိုးကံဒီအနီးနားတဝိုက်ကရွာဒီ60ကနော်အကိုတွေတငယ်ချင်းတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်နော်အားလုံးဆက်ပွဲလေးရှိရင်ဆက်လွတ်ပေးပါမယ်ခွေးဘူးရမင်းရုပ်နေနေဆိုးသွားရနော်ပြပါဖုန်းထလာဟုတ်ပါလေကိုညာတို့ကနော်တခင်ကြီးကကျွန်တော်စီက73သိန်းတောင်ယူရတယ်ဗျာနော်အားလုံးကျွန်တော်စီမှာစုရဲလောင်းနဲ့အကိုတွေအားတဲ့2သိန်း3သိန်း5000လောင်းတဲ့အကိုတွေဆရာတွေစုပြီးတော့သူ့အကုန်ပေးလိုက်ပါတယ်နော်ရှိသလောက်လေးဟုတ်ကဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်ဗျာနော်